ကျွန်တော်ကိုလင်းပါခင်ဗျာကျွန်တော်ဆရာအင်ဝမ်သိန်းထွတ်ရဲ့တပည့်ပါအခုဆရာအင်ဝမ်သိန်းထွတ်နေတဲ့ရှင်းမိုင်ခွဲအင်ဝမ်ချန်ကိုကျွန်တော်ဆရာရဲ့ကောက်ကြောင်းလေးတွေအကြောင်းမေးချင်လို့ကြောက်လာတာပါအဆရာအမင်းလားဆရာအေးအလားဟောပါလားမို့ဟဲ့ကျွန်မတလုံးနဲ့ဟောလေဆရာဟိုဆရာအကြောင်းလေးနည်းနည်းမေးချင်လို့ဆရာဟမ်ဆရာအထုပ်ပတ်တီလေးနည်းနည်းမေးချင်လို့ကဲပါလာသာဝင်လာသောင်းအောင်မင်းခိုင်ပြောကဲပါလက်ကွာကဲဒါပါမေးချင်တာပြောအော်ထွေလူမပေါ့ဆရာရဲ့ဟိုဆရာရဲ့ဟောဆရာရဲ့ဟိုဒီအနုပညာ live လေးပေါ့ဒီဆရာဖြတ်တန်းလာတဲ့ဘဝမှာဘာဘယ်လိုမျိုးတွေဘယ်လိုလုပ်ခဲ့သလဲဆိုတာလေးအဲ့ဒါလေးဟိုသိချင်လို့အာဒါတော့မှတ်တမ်းယူထားချင်တာဟာဟုတ်တယ်ဟုတ်တယ်ဆရာအေးယူလိုက်တော့ဟောကဆရာအတွက်ပဲအခုပဲဒီမဲ့ဘယ်လိုဘလောက်ထင်လို့လဲအဲ68နဲ့တော့ဝင်နေပြီဒါတော့ကနော်ဒါမှတ်တမ်းမှတ်ရလေးယူထားကောင်းတာပေါ့အဲ့တော့လုံရင်တူရှင်းလေးပေါ့ဆရာဖြတ်တန်းလာတဲ့ခီးနော်အနုပညာခီးဆိုတာဆရာတို့နေနေတာအစဉ်လာကြီးမားတဲ့ဧဝမီတာစုကြီးကပါပွားမွေးခဲ့ရတာဆိုတော့ A1 မြန်မာအစွေ A1 အုပ်ပဲနှစ်တရာပြည့်တော့မှာဆိုတော့ဆရာတို့အသက်16နဲ့18နှစ်ဟလာအဲခန်းငယ်ငယ်လေးတွေကဒီအနုပညာအလုပ်တစ်ခုကိုရောက်ချပြီးလုပ်ဖို့ကိုအဖိုးဖိုးတွေပဖေးတွေဦးလေးတွေက training လုပ်ခဲ့ရတာတကယ်တော့မြန်မာအစွေ A1 Flynn ဟာအဲ့အချိန်အခါကာလမှာတော့မြန်မာ Hollywood လိုပဲတင်စားကြတာပေါ့ကွာအဲ့ဒီခေးရှိကြီးမှာဆက်တင်တော့ចောင်းသားဘွားတွေကဆရာတင်ကချောင်းစာတဲ့အနုပညာလုပ်ငန်းပေါ်မှာဇောက်ချခဲ့တယ်လို့ဆိုရမှာပေါ့။ကျောင်းအနုပညာအသင်းထဲမှာကျောင်းပကြီးနော်စခဲ့တာပဲ။ပြီးတော့ဓာတ်ပုံကျောင်းနေရာကစာဆောင်နေရာအစဆရာသင်းတော့အဲ့မှာကိုယ့်ရဲ့အနုပညာရဲ့ဗီဇာလေးတွေကိုအသုံးတော်ခံသင်ကြားခဲ့ရတာဆိုပကြီးမှာဆိုလဲဆရာဖိုးဖိုးကလည်းပကြီးဆရာကြီးပဲတဲ့အေးဝါကဖိုးဖိုးကလည်းဦးတန်းဆင်လိုက်ပြန်ဖိုးဖိုးတို့လက်ထက်တော့ပကြီးမသိဘူး။ကျောင်းကျောင်းမှာကိုဆရာဒီဥကြည်နဲ့ဇောက်ချတဲ့အချိန်မှာအာတင်ငယ်ချင်းအတန်းပေါ်တင်ငယ်ချင်းဆရာလိုပဲခေါ်ပကြီးမမောက်တိုက်နော်သူနဲ့ကတော့ training ကိုတော်ကားတော့နဲ့ပူပေါင်းပြီးတော့ပကြီးကိုဇောက်ချခဲ့တယ်အဲဓာတ်ပုံမှာတော့ဟိုဦးလေးတွေဒီက A1 ဆရာကြီးရဲ့တင်ကြားမှုအောက်မှာဓာတ်ပုံတွေကိုရိုက်တက်တယ်အဲ A1 လူငယ်ဓာတ်ပုံအရင်ဆိုပြီးဒီထောင်းနဲ့ပကြီးလေးဆွဲတယ်အများကြီးဒါကြီးဖြတ်တန်းခဲ့ရတာ director ဘဝအစလေးကနေနော်ပြောပြရမယ်ဆိုရင် director A1 တင်းထွက်တန်းတော့ဆိုဆရာတော့ညီကိုမော်လမ9ရောက်ရှိရရုံးကနေကြတယ်အော်ဆရာတင်းတော့90ဆိုတော့ဒီဓာတ်ပုံလောကကနေဓာတ်ပုံပြန်ပွဲကြီးတွေကနေရှင်းတန်ပြီးတော့ A1 ရုပ်ရှင်ကားကြီးတွေဖိုးဖိုးတို့ဦးလေးတို့ရိုက်တဲ့ကားမှာကင်မရာမင်းစတေဘောကနေကင်မရာမင်းဘောကဆိုတော့ဆရာတင်းတို့ကင်မရာစကန်ရတဲ့ရုပ်ရှင်ကားတွေကပြောရင်ဆောင်းဆက်ကားပါတယ်ဆောင်းဆက်ကားမှာဆရာတင်းတို့ကဂျပန်တိုက်ပွဲတွေကိုတီးကြရိုင်းနိုင်တဲ့ဒရိုက်တာလုပ်ခဲ့ရတယ်ပြီးတော့ဆရာတင်းတို့ဦးလေးလာမျိုး A1 လာမျိုးရဲ့တွေ့ဖက်ဒရိုက်တာတွေ့ဖက်ကင်မရာမင်းနေနဲ့လာကွယ်မုံနှောင်းအဲ့မှာတော့လက်ဆွမ်းပြတာရှိတယ်အဲဆက်သိန်းတော့အဲ့ဆက်သိန်းတော့လာကွယ်မုံနှောင်းမှာတွေ့ဖက်ဒရိုက်တာတွေ့ဖက်ဖိုတိုဂရာဖာသမားအဖြစ်ရှင်းတမ်းမှုရိုက်ခဲ့ရတယ်အဲ့ယူကလီနည်းနည်းလေးပြမယ်လာကွယ်မုံနှောင်းဇာကက1980ခုနှစ်အတွက်အကောင်ဆုံးရုပ်ရှင်ဓာတ်ပုံစုကိုရရှိခဲ့တယ်လीအဖြူမဲ့ဇာကပေါ့စိုက်ကူဆန်ဆန်နဲ့ horror effect ဇာကူထားတဲ့ဇာကမျိုးဖြစ်တယ်။ကိုညုံဝင်းရဲ့တင်တယ်နဲ့ပတ်ဝန်းကျင်ဆောင်ထားကြတာပေါ့Clean.